ကကျွန်တော်ရင်ကုန်ပြောရှင်ကိုကြည့်ရှုအားပေးကြတဲ့ခွနဲ့သားသမီးမိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကတော့ထုံးစံတဲ့အဘဒေါက်တာမင်းသင်္ကာတပင်းတူဖြစ်တဲ့ရဲမင်းအောင်မယန္တလင်းဖြစ်ပါတယ်ကျွန်တော်တို့ဒီအစီအစဉ်ဒီကဏ္ဍကနေပြီးတော့ကျွန်တော်တို့အဘမင်းသင်္ကာကိုတွေ့ရဲရကိုတွေ့ရဲရတွေကိုအဲလာတပတ်ကိုတစ်ခုတစ်ခုတစ်ခုနဲ့ကျွန်တော်တို့ပြောလာတာအများကြီးဖြစ်နေပါပြီအခုလည်းဒီဘက်မှာအဘမင်းသင်္ကာကိုတွေ့ရဲရနီလန်ကောင်းလေးများအနက်မှာတစ်ခုကိုဒီတစ်ပတ်မှာလမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်အဲ့တော့ဒီရင်ကုန်ပြောရှင်တဲတော့ဘေးတဲ့အစီအစဉ်ကနေပြီးတော့ဒီအဘမင်းသင်္ကာကိုရစ်ဗီဒီယိုဖိုင်တွေကိုနော်ကြည့်ရှုအားပေးမျှဝေကြတဲ့ပုံပုံများကိုလည်းဒီနေ့ကနေကျွန်တော်တို့ဝမ်းမြောက်ဝမ်းသာပီတိဖြစ်ရပါတယ်ကျေးဇူးလည်းတင်ရပါတယ်အဲ့တော့ဒီတစ်ပတ်ဆိုရင်တော့အဘမင်းသင်္ကာကျွန်တော်တို့မှတ်မိသလောက်ပြောရမယ်ဆိုရင်တော့လူတွေမှာပေါ့နော်အများတန်းဖြစ်တည်နေလေးမရှိဘူးပေါ့တွေးလိုက်မယ်ဆိုအလောက်ကန်ပြက်ရွင်းတာဟုတ်လားစီးပွားတွေပြက်ရွင်းတာငွေကြေးတွေပြက်ရွင်းတာရက်တန့်သွားတာခရီးကိစ္စတွေရက်တန့်သွားတာဒါမျိုးတွေပေါ့เนาะအဲ့တော့ချစ်သူကြီးစားနဲ့အဆင်ပြေနေရတာမပြေတော့ဘူးရက်တန့်သွားတာမျိုးတွေရှိတယ်ဟာလာအများတိုင်းအဆင်ပြေပြီးတော့လေပတ်နေတာမျိုးပေါ့เนาะအလုပ်တွေဆိုလဲရက်တန့်သွားတာမရှိဘူးဒေါက်လျှောက်လေပတ်ကောင်းမွန်နေဆိုတာမျိုးဟာအမတန်ရှားပါတယ်ဟာလာခီးသွားတယ်ပေါ့ခီးသွားလုပ်ငန်းလုပ်တယ်သုံးဖို့ခီးထွက်တယ်ပေါ့အဲ့ဒီမှာလဲအများတန်းကောင်းမွန်နေတယ်အဲ့လေပတ်နေတယ်ဆိုတာမျိုးမရှိပါဘူးဟဲ့လားအချိန်အခါအချိန်ဒီပေါ်မှာမူတည်ပြီးတော့ရက်တန့်သွားတာမျိုးပြက်ရင်းသွားတာမျိုးတွေရှိပါတယ်အဲ့တော့အလုပ်ကန်စီးပွားရေးဟဲ့လားငွေရေးကြီးခရီးသွားတဲ့ကိစ္စတွေဟဲ့လားအချိန်နဲ့ပတ်သက်တဲ့ကိစ္စတွေအဲ့တော့ကိစ္စတချို့တွေမှာကိစ္စတော်တော်များများမှာပေါ့နော်များသောအဖြစ်ပုံမှန်လေပတ်နေတာကနေရက်တန့်သွားတာတွေရှိပါတယ်အဲ့တော့ဆရာကြီးကျမကတော့เนาะဟိုတလားဆိုကျွန်တော်ရောင်းဝယ်လောက်တာရောင်းဝယ်ကပုံမှန်ရောင်းကောင်းနေရနေပြီးတော့ရောင်းဝယ်အေးသွားတယ်ရက်တန့်သွားတယ်ပေါ့เนาะစင်မပြေဘူးရောင်းဝယ်တွေထိုင်းသွားတယ်ဆိုပြီးတော့လာပြောတယ်ပေါ့เนาะကျွန်တော်အဲ့အခုပြောတဲ့နည်းလေးကိုပဲကျွန်တော်ပြောလိုက်ပါတယ်เนาะပြန်ကောင်းသွားပါလိမ့်မယ်တလအတွင်းကိုတိတသာเนาะတပတ်နှစ်ပတ်တလဆိုတာလည်းပြန်ကောင်းပါတယ်ပေါ့เนาะအဲ့တော့ပုံမှန်လေပတ်နေတဲ့ကိစ္စတွေကမလေပတ်တော့ဘူးအလောက်ကန်စီးပွားရေးကြီးပွားရေးငွေကြီးစတဲ့အရေးတွေမှာမလေပတ်တော့ဘူးရက်တန့်လာပြီဆိုရင်မလုပ်ရမလဲတဲ့ဖုန်းကြီးကြောင်းသွားပါနာကြီးအဝိုင်းတစ်လုံးလှူပါပြီးရင်အပူတက်ခဲเนาะအားကောင်းတယ်ပေါ့เนาะအပူတက်ခဲအစ်စ်တစုံရယ်နာကြီးတိုင်ကနိုင်နာကြီးအဝိုင်းတစ်လုံးရယ်ဖုန်းကြီးကြောင်းမှာလှူလိုက်ပါတဲ့အဲ့လိုလှူလိုက်ရင်ပုံမှန်ပြန်ပြီးတော့နာကြီးလက်တန်ပုံမှန်သူ့အတူတရွေ့ရွေ့လေပတ်နေတကယ်သူကိုယ့်ရဲ့အလုတ်ကန်စီးပွားရေးတွေကလည်းပုံမှန်လေပတ်သွားပါလိမ့်မယ်တဲ့ကဲဘုန်းကြီးကျောင်းမှာမလူပဲတခြားနေရာတွေမှာမလူလူရင်ရမလားလို့မေးခွန်းထုတ်လာမယ်တချို့မေးလာမယ်ဟဲ့လားချွင်းချက်အနေနဲ့ရှိနေတယ်ဆိုရင်မလုပ်မလဲကိုယ့်ထက်ကြီးခဲ့တဲ့ပုံကိုလက်ပနာကြီးတစ်လုံးလှူလိုက်ပါတဲ့အဲ့ဒါလက်ပနာကြီးလှူမယ်တက်ခဲကိုလည်းအားကောင်းကောင်းလေးတက်ခဲလေးထည့်ပေးလိုက်မယ်သူပတ်နေသည်ရေနော်သူရှိမှရောက်နေသူလက်ပတ်နေအောင်ကိုထက်ဂုံအားဖြင့်ကြီးမားသူအသားဖြင့်ကြီးမားသူလက်ပတ်နာကြီးတစ်လုံးလှူလိုက်ပါเนาะအားကောင်းမကောင်းလဲမလဲလဲဆန်းစစ်ပါဆန်းစစ်ပြီးအားကောင်းတဲ့နာကြီးလေးကလည်းပုံမှန်လဲနေတယ်ဆိုရင်တော့ဟာလာကြီးခဲ့တဲ့ပုံကိုလှူမယ်ဆိုရင်လည်းလှူလို့ရပါတယ်ဒါဆိုရင်တော့မိမိမှာကြုံတွေ့နေရတဲ့ဟာလာလက်ပတ်မဲ့ကိစ္စတွေကမလဲပတ်ဖဲနဲ့ရက်တန့်လာပြီဆိုရင်တော့ယခုပြောတဲ့အတိုင်းဒီဗီဒီယိုไฟล์มีเนี่ยนี่อ่ะนี่สับพี่တော့ဟုတ်လားစမ်းတက်ပြီးတော့လုံးကြည့်လိုက်ပါတိတိတသာထူးကြတော့တွေ့ရပါလိမ့်မယ်အဲ့တော့ခုနကသားသမီးမိတ်ဆွေတွေအားလုံးရက်တက်နေတဲ့ကိစ္စတွေများရှိနေကြုံနေတယ်ဆိုရင်မိမိကပဲဖြစ်ဖြစ်တစုံတယောက်တော့သူကပဲဖြစ်ဖြစ်ဒါလေးကိုပြန်လဲလမ်းညွှန်မျှဝေလိုက်ပါလို့ဒီနေရာကနေပြောကြားရင်မိမိရဲ့ជីវ ਾ တိုးတက်ရေးအရေးကိစ္စတော်တော်များများမှာအားလုံးပဲပြန်လဲလေပတ်နိုင်ကြပါစေလို့ဆန္ဒပြုဆုတောင်းပေးရင်နှလုံးစိတ်ဝမ်းအေးချမ်းကြပါစေ။